အဲအခုကတော့ဒီလက်တလုံးကအလုပ်ကိုပဲပို့ပြီးတော့ဟိုစိတ်ကရောက်နေတဲ့ခါကျတော့ဗောနသူသူများတွေအဲ့လိုမျိုးစောင့်တာတွေ့ရင်ပြောတော့ပြောတယ်အားလည်းကြားတယ်ဒါပေမဲ့ကိုယ်ကိုယ်တိုင်းတော့မစောင့်ကြည့်သေးပါဘူးတော်လေးကြိုက်တယ်အဲကိုကိုတိုင်းလက်ထက်ရင်လည်းအဲ့လိုအရန်ဟိုရိုးလက်ထက်ယောက်ျားကိုပဲယူပါမယ်လို့လက်ရှိလားလက်ရှိရတော့ကြည့်သေးပါဟဲ့လူပြင်းနေလဲပုံဝင်လေးလေးပြောအောင်ပြောချရမယ်ဆိုရင်အပြီးခဲ့တဲ့3ရက်နေတုန်းကဟိုမွေးနေပေါ့နော်အဲမွေးနေမတိုင်ခင်ကတော့အဲ့လို single လေးဖြစ်သွားတာပေါ့ဒီနေ့မွေးနေ့မတရားပြောရလို့ရှင်ထိပ်စီးလက်ပြောင်းသွားရောနော်30ဖြစ်သွားတယ်။နောက်ပြီးတော့ထိပ်စီးကြောင်းတာနဲ့အညီကိုလည်း single body ဖြစ်သွားပါတယ်။ဒီလိုဖြစ်ပဲလို့ကရှင်မိတယ်။တော့ကိုကြိုင်းချင်လို့ဆိုပြီးပြတယ်။အဲ့လိုမဟုတ်ဘူး။အဲ့ဒါကြတော့ဘယ်လိုပြောမလဲ။အကြောင်းနဲ့တယောက်ကဟိုချစ်တာတခုလည်းမရှိဘူး။အဲအစ်မပြရလေးတွေကဟိုကိုဘလို့မှလက်ခံလက်ခံလို့မရနိုင်လေ။အဲ့လိုစိတ်ချင်းမတူတာမျိုးဆိုရင်ကြတော့ဒီချစ်ရအစ်မပြဘူး။အဲ့ဒါကြောင့်ဒီလိုဖြစ်သွားတာ။အဲ့ဒါကြောင့်အသာကျတော့အဲ့နဲ့ကြာတာကြာအများကြီးတော့ကြောင်းနေမှာမသိဘူးအဓိကတော့မိသားစုပို့ပြီးတော့အရင်အထက်ဆိုင်အချိန်ပေးပြင်မယ်ချင်တယ်။နောက်ပြိတ်သက်တွေပေါ့ပေါ့။အခုကတော့ဆက်လာချက်လည်းပြီးတယ်ဆိုတော့အဲ့လိုနေတဲ့မိသားစုလည်းရှိတယ်။ကိုယ်ကဆိုအလစ်တက်။ဒါပေမဲ့အသိပြေပါတော့။အသေးကွင်ဘာလုပ်လဲဆိုတော့တချင်းနားထောင်နေတငယ်ချင်းနေနေပြင်ထွက်တယ်။နောက်မိသားစုနဲ့ပို့ပြီးတော့အချိန်ပေးစကားပြောပြင်တယ်။